Mingla wa tu mari, tini video liaro, kakere iariu, lokta la angdra, ongna gu, leza jin sura e jang yali pipare. Tumaruwa, TV chibu, video geng gazabu, Facebook news fiko chibu, tilo yam yuri edwa, naibang miaswa, papya the nama mashibe, lo nai mare. Tapi me, sati zewe ma time biro, sa aneng e chibu, laptop pun bi alo lopo, lejeng alo po, sa ari edwa do, na iwa lau tau, ayung susai po kake ware. Tara ma be, di yari lo chen ha, jama ro dwa gang bo sure a chaku, ong nau ka lakan ta bi da pye bare. Yo yo li pyo ya e no, jama ro ha kake re alo dwe go, ayung susai biro ma lo chen ma un. Lue ku biro, popo baba ne, ayung susai siya tai ma lo re a yari o be, shwe biro lo chen ja ra ba. Diro migo ha, kaung ne su ra o tia ta ne, di lo kake re a yari o, papse lo ma lo chen na le. တို့တရာတို့တကြောင်းရှာပြီးတော့ကိုယ့်အတွက်ကောင်းတဲ့အရာတွေကိုကိုယ့်ကိုယ်လှုပ်လာအောင် ဓာတ်တမျိုးလို့ပြောလို့ရပါတယ်ဒါပေမဲ့သူဟာဒီပလက်ရှာလို့ခေါ်တဲ့စိတ်ကျေနပ်မှုတစ်ခုတည်းမဟုတ်ဘဲနဲ့ဒီဇိုင်ယာလို့ခေါ်တဲ့စိတ်ဆန္ဒကိုလည်းမြင့်တင်ပေးတဲ့ဓာတ်တမျိုးဖြစ်ပါတယ်လိုရတစ်ခုနဲ့တစ်ခုဟာဒိုဖမင်းကိုဘယ်လောက်ထိမြင့်တက်စေလဲဆိုတဲ့ level မတူပါဘူးဒီမတူတဲ့ပုံမှန်မှုကြည့်ပြီးတော့လဲအုံနောက်ရဲ့တုံ့ပြန်မှုဟာမတူပါဘူးရှေ့မှာပြောသွားသလိုပဲဗီဒီယိုဂိမ်းကစားတဲ့ TVCU တွေကြည့်တယ်တငယ်ချင်းတွေနဲ့အပြင်သွားတယ်ရှော့ပင်လုပ်တယ်ဒါမှမဟုတ်လည်းအရက်တောက်တယ်ဆေးသုံးတာလည်းပါပါတယ်ဆိုရှယ်မီဒီယာကိုနိုင်ပေါင်းများစွာအကြာကြီးကြည့်တယ်ဒီလိုပဲလူတစ်ယောက်နဲ့တစ်ယောက်သူ့ကိုဘယ်အရာကဒိုဖမင်းကိုအများဆုံးပေးလဲဆိုတ
ပျော်ရွှင်စေတဲ့ဘလူးလောက်ရမျိုးမဆိုဒိုဖမင်းရစေပါတယ်လူတွေဟာနေ့စဉ်နဲ့အမျှဒီဒိုဖမင်းဟစ်များများရဖို့အတွက်ရှာဖွေကြတာဖြစ်ပါတယ်ဒီဒိုဖမင်းတက်ကိုအုံနောက်ထဲမှာများများဖြစ်လာစေခြင်းအပြင်ပျော်ရွှင်ကြပါတယ်ဒုတိယအရေးကြီးတဲ့ နောက်အချက်တစ်ခုဟာဟိုမီယိုစတက်စစ်လို့ခေါ်တဲ့လူခန္ဓာကိုယ်ရဲ့ဇီဝစနစ်တစ်ခုဖြစ်ပါတယ်ဒီဇီဝစနစ်ကကျမတို့ခန္ဓာကိုယ်ရဲ့ဘယ်လန့်စ်လို့ခေါ်တဲ့တမမျှတခြင်းနဲ့တော်လရန့်စ်လို့ခေါ်တဲ့ခန္ဓာရဲ့အားအတွက်အလုပ်လုပ်ပေးပါတယ်ဘယ်လန့်စ်နဲ့ပတ်သက်ပြီးတော့ဥပမာပေးရမယ်ဆိုရင်အပြင်မှာအရန်အေးတဲ့အချိန်မှာခန္ဓာကိုယ်ဟာသူ့ကိုယ်သူနွေးအောင်အတွက်ဘယ
alulu di sistem ga thaini pe bare lwe pyo ya yin di sistem ha jamari ye khana ko blu anitha myu ma be phi phi 37 degree celsius da ma ma ho 98 degree fahrenheit ma a myae ran ti ni bu kunyi pe bare tolerance drug u bama ko ro jama ga alcohol di ayat na patat bi pe chin ma de ayat ko sa bi ro tau tat de a chain ma lu ti yauk ga bia ta khwat law ne le mu bare သူ့ရဲ့ရေချိန်ဟာဘီယာတစ်ခွက်ဖြစ်ပါတယ်။ဒါမဲ့သူဒီလိုမျိုးပုံမှန်တောက်သွားပြီးတော့သူ့ရဲ့ ဒီစည်းဝါးဖြစ်စဉ်ဟာကျမတို့ခန္ဓာကိုယ်ရဲ့ဒီအမြင့်ဆုံးဒိုဖမင်းတော်လရန့်စ်လေဗယ်ကိုမှတ်ထားပေးပါတယ်။ဥပမာနေ့စဉ်နဲ့အမျှရက်စတောရန့်ကောင်းကောင်းနေမှာအစားအသောက်ကောင်းကောင်းနေနေတိုင်းစားလို့ရှိရင်မတော်တဆဒီလိုဟာအစားအသောက်ရှားပါတယ်ကျုံးတစ်ကျုံးပေါ်ရောက်သွားပြီးတော့နေ့စဉ်ဆံပြုတ်စားရမယ်ဆိုရင်သူမပြောတော့ပါဘူး။ ဒါပေမဲ့အဲ့ဒီကျုံးပေါ်မှာမွေးကလေးကနေထိုင်လာသူတယောက်အတွက်ကတော့သူနေ့တိုင်းစားရတဲ့ဆံပြုတ်နဲ့သူဟာရောင်ရဲပျော်ရွှင်ပါတယ်။တကယ်ကဒီဖြစ်ရက်တွေဟာရှင်းပြစရာအများကြီးမလိုတဲ့ကျမတို့ရဲ့ပတ်ဝန်းကျင်မှာအမြဲတမ်းမြင်တွေ့နေရတဲ့အကြောင်းအရာတွေဖြစ်ပါတယ်။တတ်တလို့စားတဲ့သူတွေဆိုရင်လည်းအဲ့လိုပါပဲ။အခုမှတတ်တလို့စပြီးတော့စားတဲ့သူတွေဟာစစားတဲ့အချိန်မှာရောင်ရဲတင်းနေမှ
dopamine tolerance ဖြစ် နေ လို့ ပါ ငွေ ကြဲ က vegetarian ဖြစ် လာ တဲ့ သူ တွေ က တော့ သူ့ အတွက် ဒီ အသား ငါး ရဲ့ အတိတ်ပဲ အယတာ ကို မ သိ တဲ့ အတွက် ကြောင့် မလို့ သူ့ ရဲ့ အမြင် ဆုံး tolerance က ဟိုး အရင် က အသီး အရွက် ဖြစ် တဲ့ အခါ သူ့ ဟာ အလောက် နဲ့ ပဲ ပျော် ရွှင် စိတ် ကျေနပ် မှု ကို ရ ပါတယ် ပြော ချင် တဲ့ အဓိက point က dopamine tolerance ဆို တာ ကို က လေ့ကျင့် ယူ လို့ ရ ပါတယ် ဥပမာ ကျော်ကျော် ဆိုတဲ့ ကောင်လေး တယောက် ရဲ့ နေ့စဉ် ဘဝ ကို ကြည့်ကြမယ် ကျော်ကျော် ဟာ တက္ကသိုလ် ပထမ နှစ် ကျောင်းသားလေး တယောက် ဖြစ် ပါတယ် တနေ့ မှာ အနည်းဆုံး 9 နာရီ တော့ စာသင်ခန်းထဲ မှာ နေရ ပါတယ် ကျန်တဲ့ အချိန် မှာ တော့ သူ့ ရဲ့ dopamine hit အများဆုံး ဖြစ် တဲ့ activity တွေ ဟာ တငယ်ချင်း တွေ နဲ့ လက်ဖက် ရည်ဆိုင် ထိုင် တာ ရယ် video game ကစား တာ ရယ် facebook သုံး တာ ရယ် ဖြစ် ပါတယ် ဆိုကြပါစို့ သူ က 4 နာရီ လောက် ကို တငယ်ချင်း တွေ နဲ့ လက်ဖက်ရည်ဆိုင်ထိုင်ဖို့သုံးပါတယ် video game ကစားဖို့အတွက် အချိန် 4 နာရီ လောက် ထပ်ပြီးတော့အသုံးပြုပါတယ် facebook အတွက် အနည်းဆုံး 3 နာရီ လောက် အသုံးပြုပါတယ် ဒီတော့ဒီလူငယ်လေးက သူ့ရဲ့ တနေ့တာမှာ စာချက်ဖို့ရယ် ဒါမှမဟုတ်ရင်လည်း အပြင်ကတခြား language တွေ လေ့လာဖို့ရယ် စသဖြင့်တခြားသော ကောင်းတဲ့ activity တွေ အတွက် အချိန် ပေးခြင်းတဲ့ အခါ သူ့ရဲ့ dopamine အမြင့်ဆုံး ဒီ activity 3 ခု ကို ပေးထားတဲ့ အချိန် နဲ့ ပတ်သက်ပြီး နည်းနည်း ပြန် ကစားလို့ ရပါတယ် သူ ဟာ သူ့ရဲ့ တနေ့တာမှာ သူ့ကို dopamine အမြင့်ဆုံး ပေးနေတဲ့ video game လက်ဖက်ရည်ဆိုင် ဒါမှမဟုတ်ရင်လည်း social media စသဖြင့် ဒီ activity တွေကို အများကြီး ပြုလုပ်ထားတဲ့ အတွက်ကြောင့်မို့လို့ စာချက်ချင်းလို့ language လေ့လာချင်းလို့ ဒီလို activity တွေက သူ့ရဲ့ အမြင့်ဆုံး ဒီ dopamine စံချိန်ကို မမီတဲ့ အခါ သူ့ ဓာတ်တွေကို လုံးဝ မလုပ်ချင်ပါဘူး ဒီတော့ သူ့ အနေနဲ့ လုပ်လို့ရတာက တငယ်ချင်း အနေနဲ့ အပြင်မှာ လက်ဖက်ရည်ဆိုင်ထိုင်တာကို တနေ့မှာ 2 နာရီ video game ကို 2 နာရီ facebook ကြည့်တာ 1 နာရီ အသုံးပြုခြင်းအပြင် သူ့ရဲ့ dopamine level ကို short လို့ရပါတယ် ပိုထွက်လာတဲ့ အချိန်တွေမှာတော့ သူ့ကိုယ်သူ ဖြစ်စေခြင်းနဲ့ အတိုင်း language လေ့လာတာ ဒါမှမဟုတ်ဘဲနဲ့ စာချက်တာကို အစားထိုးပြီး လုပ်ယူလာလို့ရပါတယ် ဒီလို dopamine level ကို ထိန်းသိမ်းတဲ့ ကိစ္စဟာ လူ တဦး နဲ့ တဦး အလုပ်လုပ်ပုံချင်း မတူပါဘူး နောက်ထပ် နီလန် တစ်မျိုးဟာ dopamine detox တစ်ပတ်မှာ တစ်ရက် ဒါမှမဟုတ် နှစ်ရက် ကနေ စပြီးတော့ လုပ်ချင်း ဖြစ်ပါတယ် ဒီ dopamine detox လုပ်တဲ့ နေ့မှာ ကိုယ့်ရဲ့ dopamine အမြင့်ဆုံး အတိုင်းအတာ ပေးနိုင်တဲ့ activity ကို တော်တော် လေးကို နည်းတဲ့ အထိ short ချပြီးတော့ လုပ်ချင်း ဖြစ်ပါတယ် ခုနက ကျော်ကျော်ရဲ့ ဥပမာကို ပဲ ပြန်ပြီးတော့ ယူပါမယ် ပထမ ဥပမာ မှာ ကျမ က ကျော်ကျော် ရဲ့ ဒီ dopamine high ဖြစ် တဲ့ activity 3 ခု ကို မလုံ နဲ့ လို့ မ ပြော ပါဘူး အချိန် ကို ပဲ short ချမယ် လို့ ပြော တာ ပါ ဒါပေမဲ့ သူ ဟာ နေ့စဉ် နဲ့ အမျှ ဒီ activity တွေ ကို လုပ် နေ တော့ မယ် ဖြစ် ပါတယ် dopamine detox လုပ် တဲ့ example မှာ တော့ တစ်ပတ် မှာ ကျမ တို့ ဟာ ဒီ detox ကို တစ်ရက် တော် လကောင်း နှစ်ရက် တော် လကောင်း တည်တံ လုပ် ပါမယ် အဲ့ဒီ ရက် မှာ သူ ရဲ့ ဒီ dopamine အမြင့်ဆုံး activity 3 ခုစလုံးကို အကုန်လုံး ပေါင်းပြီးတော့ မှာ 2 နာရီ လောက် ပဲ လုပ်ပါမယ် ကျန်တဲ့ တစ်ရက် လုံး မှာ dopamine အနည်းဆုံး ဟာတွေ ကို ပဲ ရွေး လုပ် မှာ ဖြစ် ပါတယ် ဥပမာ စားချက်ချိန် ကို ပို့ပြီးတော့ မြင့် တင်မယ် ခန္ဓာ ကိုယ် အတွက် အကျိုး ဖြစ် စေမယ် အားကစား ကို လုပ်မယ် အိမ်စီးပွားရေး ကို ကူညီ ပေးမယ် ဒါမှမဟုတ်ရင်လဲ YouTube ကနေ လုပ်လို့ရတယ် အလွယ်တကူ လုပ်လို့ရတယ် သင်ယူမှု အသက်တစ်ခု စတင်မယ် စသဖြင့် dopamine အနည်းဆုံး activity တွေကို လုပ်ပြီးတော့ အဲ့ဒီ နေ့ရဲ့ အဆုံးမှာ Facebook ကို 2 နာရီ လောက် သုံးပြီးတော့ အိပ်ရာစောစော ဝင်မယ် ဒါဟာ dopamine diet ဒါမှမဟုတ်ရင်လဲ detox ဖြစ်ပါတယ် ဒီလိုမျိုး ပုံမှန် train ခြင်း အပြင် ကိုယ့်ရဲ့ ဇီဝ ဖြစ်စဉ် က သတ်မှတ် ထားတဲ့ dopamine tolerance ကလည်း ပုံမှန် ပြန်မြ level မှာ ပဲ ရှိ တဲ့ အတွက် ကြောင့် မလို့ ကို ခန္ဓာ ကို ဟာ ဒါမှမဟုတ် ရင် ကို စိတ် က တောင်း ဆို တဲ့ ပျော် ရွှင် မှု စိတ် ကျေနပ် မှု level ဟာ တဖြည်း ဖြည်း နဲ့ နှိမ့် သွား ပါ လိမ့် မယ် ဒါက ကျမ တို့ မ ပျော် ရွှင် တော့ ဘူး လို့ ပြော တာ မ ဟုတ် ပါ ဘူး ကို သတ် မှတ် ထား တဲ့ ကို တောင်း ဆို တဲ့ ပျော် ရွှင် မှု level ဟာ မ မြင့် တော့ ဘူး လို့ ပြော ချင်တာ ပါ နည်းနည်း extreme ဖြစ် တဲ့ ဥပမာ ကို ပြော ရ ရင် ဆေး သမား တစ် ယောက် က သူ တနေ့ မှာ သူ လိုချင် တဲ့ ပမာဏ အထိ ဆေး 3 ဝက် မှာ ခြေနက် မှာ ပါ အဲ့လို မ 3 ဝက် ဘူး ဆို လို့ ရှိရင် တခြား ဘာ လုပ် လို့ သူ မ ပြော တော့ ဘူး ပေါ့ နော် ဒီလို ဆို လို့ ကျမတို့ က သူ ဆေး 3 ခိုင်း လို့ မှ မ ဖြစ် တာ အလား တူ ပါ ပဲ
tense lun be so dilo video game alun ajon ka sa ra social media bo ma a chain ta phyo na tngai chin ni ne lapha yi sai a ja yi thai na sa ta phyin ko bo wa twet productive ma phit se me a ya ri tor tor mya mya ma a chain a yan ji tong ne ha wo ka kwe chin ne a kha di ni lan go tong lo ya ba de ဘဝမှာပျော်သလိုပဲနေမှာပေါ့ပျော်ရာရည်ပဲမိုင်းကုံရွေးလုံမယ်ဆိုသူများအတွက်တော့ဒီဗီဒီယိုကအသုံးဝင်မှာမဟုတ်ပါဘူးဒီလိုမဟုတ်ပဲတိုးတက်ရတိုးတက်ကြောင်းရှာခြင်းနဲ့ဒါပေမဲ့လည်းကိုယ်စိတ်ကိုထိန်းရတော်တော်ခတ်တဲ့အခါမှာစိတ်ကိုထိန်းဖို့အတွက်ဒီဗီဒီယိုကအထောက်အကူဖြစ်ပါလိမ့်မယ်ဒိုဖမင်းရှိတာသိကောင်းပါတယ်ပျော်ရပါတယ်စိတ်ကျေနပ်ရပါတယ်ဒါပေမဲ့ကျမတို့ရဲ့ dopamine အမြင့်ဆုံး activity တွေဟာကျမတို့ခန္ဓာကိုယ်အတွက်ကျမတို့ရဲ့စိတ်အတွက်ဒါမှမဟုတ်ရင်ကျမတို့အနာဂတ်အတွက်ကောင်းတဲ့ activity မဟုတ်ခဲ့ဘူးဆိုရင်ဒါကိုကျမတို့ train လုပ်ပါတယ်ဒီလိုလေ့ကျင့်ခြင်းအပြင်ကိုဟာလှုပ်ချင်တာနဲ့လှုပ်တင်တာနှစ်ခုစလုံးညီညီမျှမျှလုပ်နေသည့်တိုင်အောင်အတင်းကြီးလုပ်နေရတယ်လို့မထင်ပဲကြည်ကြည်နက်နက်ပျော်ပျော်ရွှင်ရွှင်နဲ့အောင်အောင်မြင်မြင်လှုပ်လာနိုင်ပါလိမ့်မယ်အသုံးဝင်မယ်လို့မျှော်လင့်ပါတယ်နားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်